ကရင်ပြည်နယ်ကြိုင်းစီကြီးမြို့နယ်ကလေတကွန်တိုင်းကြီးရွာအုပ်စုတဲကိုစစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့အတွက်ဒေသခံပြည်သူလူထုတွေထပ်မံထွက်ပြေးတင်းရှောင်နေရတယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။စစ်ကောင်စီစစ်ကြောင်းဟာမွန်ပြည်နယ်ကြိုင်းမြို့မြို့နယ်တောင်ကလေးကြီးရွာနဲ့မူရုံမြို့နယ်တောင်ကျူတောင်တန်းကနေတဆင့်ကရင်ပြည်နယ်ကြိုင်းစီကြီးမြို့နယ်ကလေတကွန်တိုင်းကြီးရွာအုပ်စုပချံကိုစက်တင်ဘာလ12ရက်နေ့ကစပြီးစစ်ကြောင်းထိုးဝင်ရောက်လာခဲ့တာဖြစ်ပါတယ်။အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာမြို့ဟောင်းကလေရွာလေးနဲ့ကလေကြီးရွာတဲကလူနေအိမ်နဲ့စာတင်ကျောင်းတွေမှာတက်ဆွဲထားပြီးစာနေခါပြက်လက်နေတဲ့ဒဂုံတိုင်းကြီးရွာထဲမှာရှိတဲ့ရေစကန်ဘက်ကိုဥတီသွားရောက်ဖို့ရှိနေတာပါစစ်ကြောင်းဝင်ရောက်လာတာကြောင့်နေမြေခံ KNLA ပူးပေါင်းတပ်ဖွဲ့တွေနဲ့တီးတွေ့တိုက်ပွဲတွေထပ်မံဖြစ်ပွားလာမှာကိုစိုးရိမ်နေတဲ့အတွက်ဒေသခံပြည်သူလူထုတွေထွက်ပြေးတင်းရှောင်နေကြရတယ်လို့စာတင်ကျောင်းတွေလည်းပိတ်ထားခဲ့ရတယ်လို့ဒေသခံတူကပြောပါတယ်ကြိုင်းစစ်ကြီးမြို့နယ်ကလေဒဂုံတိုင်းကြီးရွာအုပ်စုဟာKNU ဒူပလာယာခရိုင်တပ်မ6ဝင်းရင်းမြို့နယ်ထဲမှာရှိပြီးအဲ့ဒီကြေးရွာအုပ်စုထဲမှာစစ်ကောင်စီတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNNA ပူးပေါင်းတပ်တို့ကြားတိုက်တွေ့တိုက်ပွဲတွေမကြာခဏဆူတလို့ဖြစ်ပွားနေတာပါပြီးခဲ့တဲ့ဇူလိုင်လတုန်းကလည်းကလေတကွန်တိုင်းကြေးရွာအုပ်စုတွေကိုစစ်ကြောင်းတို့ဝင်ရောက်လာခဲ့တဲ့စစ်ကောင်စီတပ်စစ်ကြောင်းနဲ့ KNNA ပူးပေါင်းတပ်တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးကြေးရွာတွေထဲကိုစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခတ်မှုနဲ့လက်နက်ကြီးပစ်ကူတွေကြောင့်အောင်နဲ့ချီတဲ့ဒေသခံပြည်သူတွေဟာထွက်ပြေးတိမ်းရှောင်နေခဲ့ရပါတယ်။တိုက်ပွဲတွင်စစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်အရဲသားပြည်သူတချို့တိခိုက်သေးဆုံးဒဏ်ရာရတာတွေရှိခဲ့တယ်လို့အရဲသားပြည်သူ10ဦးတက်မနေစစ်ကောင်စီတပ်ရဲ့ဖမ်းဆီးမှုကိုခံခဲ့ရတယ်လို့ဒေသခံတွေကနေသိရပါတယ်။